Hello. တင်လေးချင်းကန်လေးရမြရောက်ပြီဒီနေ့ရက်ပြီးတော့လုံမယ်ဆက်စချင်တော့ကျွန်တော်နည်းနည်းလေးလက်ခြေထောက်နည်းနည်းလေးကွေးပြီးတော့ဗောနော်နည်းနည်းလေးထိုင်မယ်နည်းနည်းလေးပဲအဲ့ဒါပြီးလို့ရှိရင်ဟိုဘက်ခြေထောက်ကဟိုဘက်သွားလိုက်ပြန်လာလိုက်အဲ့ဒီအတိုင်းလေးပဲเนาะအရှိပထမရက်ကရက်ပြီးလုပ်တဲ့ဟာအရန်ခတ်လို့ဆိုတော့ကျွန်တော်ဒီနေ့လွယ်တဲ့ဟာလေးတွေလည်းပါမယ်ခတ်တဲ့ဟာလေးပါမယ်ကျွန်တော်ခြေလန်းကိုအပြင်လန်းလိုက်ပြန်လာလိုက်အပြင်လန်းလိုက်ပြန်လာလိုက်သူကခြေလန်းလန်းသွားတဲ့အဲ့ဒီဘက်ကတင်ပေးပေါ့เนาะခြိုက်တာလေးတွေကိုလည်းထိတယ်ပြီးလို့ရှိရင်ကျွန်တော်တို့ရက်ထားတဲ့ဘက်ကလေကျွန်တော်တို့တင်ကိုလည်းထိရယ်เนาะအဲ့ရက်ထားတဲ့ဘက်ကတင်ပေးနားလေးကချွတ်သားကအရန်ညောင်းနေမှာအဲ့ဒါဆိုမှမန်တာเนาะဒီဥစ္စာကိုကျွန်တော်တို့အခါ30သွားမယ်ဒါလေးကမခတ်ဘူးလေเนาะမိတ်ဆွေတို့တင်လေးချင်ခံနေအလောက်အများကြီးလုံးလို့ရမယ်ဆိုတာကိုစဉ်းစားမိလားမသိဘူးเนาะကျွန်တော်လည်းဒီအခုလုံမယ်လို့စီစဉ်မှလေဟဲ့တင်လေးချင်ခံနေရတော်တော်များတာပဲဗောနော်ခါတိုင်းဆိုလို့ရှိရင်ဘိုက်တွေခြေထောက်တွေကိုပဲပို့ပြီးတော့တတိထားမိကြလေတင်ပါလေးချင်ခံကိုတိတ်တတိမထားမိဘူးဒါမဲ့တကယ်လုံးကြည့်တော့လည်းအများကြီးပဲเนาะစိတ်ဝင်စားစရာကောင်းပါလေni te atagon nyang na no chano lo tin le chano khu yai ni le niya na le ya tin a atagon nyang le chi taw le le o tong pe ba kha pe ba tin le ko nen nen le nait pe ba pi lo shin chano lo pat pyaung mae atu tu be nen nen le thai pi do ai na le ko thi aw lo thai pi do chano lo be ko chi taw le twa lai pyan la lai ai tai be a kha 30 twa mae no3 2 1ဟုတ်ပြီခဏလေးနားမယ်ပြီးရင်ကျွန်တော်တို့သွားမယ့်တစ်ခုကလေမိတ်ဆွေတို့လိုအပ်လို့ရှိရင်နေရန်ဖြစ်ဖြစ်ခုံဖြစ်ဖြစ်တစ်ခုခုကိုကင်ပြီးတော့သွားလို့ရတယ်ရက်ပြီးတော့ဒူးလေးကွေးမယ်ခြေထောက်ကိုအနောက်ကိုကန်လိုက်မယ်တင်လက်ကလေးတင်ပေါ်မှာသွားပြီးတော့ခန်းစားကြည့်ပေါ့နော်တင်းရဲ့ကြွက်သားတွေလှုပ်နေတာကိုခန်းစားရလိုက်မယ်ကျွန်တော်တို့အခုကျွန်တော်ပြတဲ့အတိုင်းလေးပဲအနောက်ကိုကန်လိုက်ရုံပဲနော်အဲ့ဒီဥစ္စာကိုအခါ30သွားမယ်နော်ကျွန်တော်တို့ဒါကလေခါရဲ့အားကိုလုံးဝမတုံဘူးเนาะကျွန်တော်တို့တွားလိုက်တဲ့အချိန်မှာတင်းရဲ့ကြွက်သားလေးတွေအေးတင်းနေတယ်အဲ့လိုမျိုးခံစားရမှာဒါမှန်တာเนาะဟုတ်ပြီနောက်တစ်ခေါက်သွားရင်အမှရက်ထားမယ်ကျွန်တော်တို့အမှရက်ထားပြီးတော့စိတ်ထဲမှာအခါ30ရေးမယ်နော်ဟုတ်ပြီခဏလေးနားမယ်ရက်ထားတဲ့ခြေထောက်ကအရင်ညောင်းနေနည်းနည်းသုံးပေးပါခါပေးပါရမ်းပေးပါပြီးရင်ကျွန်တော်တို့ပတ်ပြောင်းမယ်เนาะအတူတူပဲအခုဒီတစ်ခါက
အခြားတစ်ဖက်ကိုခြေထောက်လေးအနောက်ကိုကန်လိုက်တာပဲเนาะအဲ့ဒါလည်းအခါ30ပါပဲရထားမယ်စိတ်ထဲမှာအခါ30ရေးမယ်နော3 2 1ခဏလေးနားမယ်เนาะခြေထောက်လေးတွေညောင်းပြီးတုံပေးပါခါပေးပါနောက်သွားမယ့်တစ်ခုကလည်းကျွန်တော်လူမသက်ရက်ပြီးတော့ခြေထောက်ကိုအနောက်ကိုကန်လိုက်တာပြီးရင်ပြန်ချမယ်ပြန်ချတဲ့အချိန်မှာမြေကြီးကိုထိလို့ရရယ်เนาะကျွန်တော်အနောက်ကိုသွားတဲ့အချိန်မှာအမြင့်ဆုံးနေရာကိုသွားမယ်ခေါင်းရဲ့အားကိုမသုံးဘူးတင်ရဲ့အားကိုသုံးမယ်ပြီးလို့ရှိရင်ခြေထောက်ဖြောင်းဖြောင်းနေဖြောင်းနိုင်တယ်လို့ဖြောင်းအဲ့ဒါဆိုလို့ရှိရင်တွဲကျနေတဲ့တင်ဒီအစီဒီအပေါ်ကိုပြန်တင်ပေးရယ်เนาะဒါကြောင့်မလို့ဒီဥစ္စာကိုလက်ကလေးသွားကင်ကြီးလို့ရတယ်ကိုယ့်ရဲ့ကြွက်သားလေးလုံနေလားမလုံဘူးလားဆိုတာကိုเนาะThank you.
ော်လေးညောင်းနေတယ်เนาะကျွန်တော်တို့ခြေထောက်လေးတွေကိုခဏလေးတုံပေးပါခါပေးပါနောက်သွားမဲ့တစ်ခုကလည်းကျွန်တော်တို့ရက်ပြီးတော့ခြေထောက်ကိုဘေးဖက်ပေါ့เนาะဒါမဲ့ကျွန်တော်တို့ဘေးဖက်ကန်လို့ရှိရင်သူကတင်ကိုထိတော့ထိတယ်ဒါမဲ့နည်းနည်းလေးပဲထိမယ်ပြီးလို့ရှိရင်အဓိကကကျွန်တော်တို့ပေါင်ပေါ့เนาะပေါင်နားလေးကိုပို့ပြီးတော့ထိတယ်ဘေးဖက်ကန်ရင်ကျွန်တော်ခုပြတဲ့နေရာကိုပို့ထိတယ်ဒါကြောင့်မို့ကျွန်တော်တို့အနောက်45ဒီဂရီကျွန်တော်ဘေးကနေပြမယ်เนาะအနောက်45ဒီဂရီကိုကန်ပါပါအနောက်45ဒီဂရီကိုမြောက်လိုက်မယ်အဲဆိုကျွန်တော်လက်ကပြတဲ့နေရာလားလေးကိုထိတယ်ပြီးရင်အဲ့ဒီဥစ္စာကိုမြောက်လိုက်ထိမ့်ပြီးတော့ပြန်ချမယ်မြောက်လိုက်ထိမ့်ပြီးတော့ပြန်ချမယ်ဒါကိုအခါ30သွားမယ်เนาะဒီဥစ္စာလေးတည်းလေခြေထောက်အလွတ်လှုပ်လို့ရလို့ရှိရင်အလွတ်လှုပ်မယ်ခြေထောက်အလွတ်လှုပ်လို့မရဘူးဆိုလို့ရှိရင်ကျွန်တော်တို့နေရန်ဖြစ်ဖြစ်ခုံဖြစ်ဖြစ်တစ်ခုခုကိုလက်ကကင်ပြီးတော့ခါကြတော့သွားလို့ရတယ်ဒါပေမဲ့ကင်တဲ့ချိန်မှာအားမစိုက်ပါနဲ့သူကထင်းယုံလေးပဲထင်းပြီးတော့သွားမယ်เนาะအားကကျွန်တော်တို့ခြေထောက်ကသွားတာเนาะပေါင်လေးတင်လေးကိုတော့အားကိုသုံးတာเนาะဘီကျွန်တော်လိုအလွတ်သွားတဲ့လူကတော့ရက်ထားတဲ့ခြေထောက်ကလည်းအရန်ညောင်းတယ်เนาะအဲ့ဒီခြေထောက်ကကျွန်တော်တို့ကနည်းနည်းလေးကွေးပြီးတော့ရက်လို့ရှိရင်တင်ကိုလည်းထိရယ်เนาะကျွန်တော်တို့အဆင့်တစ်ဖြစ်လို့ရှိရင်ဖက်ပြောင်းမယ်အတူတူပဲအနောက်45ဒီဂရီဖက်ကိုခြေထောက်ကိုတွားလိုက်မယ်ကျွန်တော်ခုလက်ကင်ထားတဲ့နေရာလေးလည်းထိရယ်เนาะအလွတ်သွားလို့ရှိရင်ပေါ့တခုခုကိုကင်ပြီးတွားရင်ဒီဘက်ကိုတိတ်မထိဘူးဟိုဘက်ပဲထိရအောင်ညောင်းတာတက်ဟုတ်ပြီကျွန်တော်တို့ခြေထောက်လေးတုံပေးမယ်ခါပေးမယ်တင်လေးတွေကိုနည်းနည်းလေးထုပေးပါရိုက်ပေးပါအညောင်းပြအောင်လို့เนาะဒီမှာခဏလေးနားမယ်နောက်သွားမယ်တခုကနည်းနည်းလေးခတ်လို့ပါเนาะခဏလေးနားမယ်ဟုတ်သွားမယ်တခုကခြေထောက်ကိုကိုွေးလိုက်မယ်เนาะတစ်ဖက်ကိုကိုွေးလိုက်မယ်ကိုွေးပြီးတော့ဟိုးအပေါ်ထိမြောင်းမယ်ပြီးလို့ရှိရင်မြောက်နိုင်ဆုံးအထိမြောက်မယ်เนาะပြီးရင်ပြန်ချမယ်ပြီးရင်မြောက်မယ်အဲဒါကြောင့်ဒါလေးကလေလိုအပ်လို့ရှိရင်လက်ကနေရန်ဖြစ်ဖြစ်တခုခုပေါ့เนาะကင်လို့ရတယ်အဲ့ဒီဥစ္စာကိုလည်းကျွန်တော်တို့အခါ30သွားမယ်30ပြည့်တဲ့ချိန်မှာအဲ့ဒီအပေါ်မြောက်ထားတဲ့နေရာမှာရက်ထားမယ်ကျွန်တော်တို့ရက်ရင်းရက်ရင်းနဲ့တော့ပေါင်ကလေနည်းနည်းလေးအောက်ကိုပြန်ချလာလိုက်မယ်ဒါပေမဲ့အသက်နိုင်ဆုံးအပေါ်မှာထိန်းထားပေးပါเนาะThank you.
ောင်းနေလားအရန်ညောင်းနေရင်မိတ်ဆွေရဲ့တင်ကအစီတွေကိုလောင်ကျွမ်းနေတယ်လို့ခံစားပေးပါအရန်ညောင်းနေတယ်ဆိုလို့ရှိရင်မိတ်ဆွေရဲ့တင်ကကြွတာလေးတွေကျစ်လာတယ်လို့ခံစားပေးပါနော်တင်လေးတွေပြည့်ပြည့်လုံးလုံးလေးတွေဖြစ်လာနိုင်မယ်နော်ဟုတ်ပြီအပေါ်မြောက်ထားမယ်စိတ်ထဲမှာအခါ30ရေးမယ်เนาะအခုတော့အပေါ်မြောက်နေရပါပဲပြီးခန့်နေကြရင်အောက်ကိုကြကြလာခဲ့တယ်ခြေတော့ကအောက်ကိုကြကြလာခဲ့တယ်เนาะ3 2 1ဟုတ်ပြီခဏလေးနားမယ်တင်လေးတွေကိုရိုက်ပေးပါခြေတော့လေးတွေကိုတုံပေးပါခါပေးပါကျွန်တော်တို့နောက်ဆုံးတစ်ခုပဲကျန်တော့တယ်နောက်ဆုံးတစ်ခုရတယ်လေအခုကျွန်တော်တို့လောက်တဲ့တစ်ခုနဲ့နည်းနည်းလေးတူတယ်သူကဒူးလေးကွေးပြီးတော့ဘေးကိုဟိုကန်လိုက်တာဒါပေမဲ့သူကအပေါ်မြောက်ဆောင်လို့ရောဘေးကိုတွားယုံမယ်เนาะခဏလုံးကတစ်ခုရကြတော့အပေါ်ထိမြောက်တယ်เนาะအခုစမယ်ကျွန်တော်တို့ဒူးလေးကွေးပြီးတော့ခါကြဘေးကိုတွားလိုက်တယ်ပြန်လာတယ်အဲ့ဒီတိုင်လေးပဲအခါ30တွားမယ်30ပြည့်တဲ့အချိန်မှာအဲ့ဒီအပေါ်မှာရက်ထားမယ်ရက်ပြီးတော့စိတ်ထဲမှာ30ရေးမယ်เนาะပေါ်မှာမြောက်ထားမယ်စိတ်ထဲမှာအခါ30ရေးမယ်နော်ဟုတ်ပြီချလိုက်မယ်ပြီးရင်ခြေတော်လေးတွေကိုတုံပေးပါခါပေးပါနောက်ဆုံးတစ်ခုပဲကျန်တော့တယ်เนาะမိတ်ဆွေတို့အားတင်းထားပါဒီထိလိုက်လုပ်တဲ့လူတွေအားလုံးတင်လေးတွေတော်တော်လေးပြည့်ပြီးတော့လာနေတော့ပြီเนาะကျွန်တော်တို့ဒူးလေးကွေးမယ်ပြီးလို့ရှိရင်ဘေးကိုသွားမယ်အဲ့ဒါကိုအခါ30ပါလေးချင်းဟန်ပြီးတော့မှဆိုတော့ထုံးစံအတိုင်းပဲเนาะကျွန်တော်ရဲ့လေးချင်းငယ်လေးကျွန်တော်ရဲ့ဗီဒီယိုတွေမိစေအတွက်အသုံးတည့်တဲ့အသုံးဝင်နေဆိုလို့ရှိရင်ကျွန်တော်ရဲ့ page ကို like လုပ်ပေးပါ YouTube channel ကို subscribe လေးလုပ်ပေးပါအောင်မိစေရဲ့တငယ်ချင်းတွေကိုလည်းခေါ်ပြီးတော့ like လုပ်ပေးပါကျေးဇူးတင်ပါတယ်เนาะ ဒီကျွန်တော်တို့ပုံမှာမြောက်ပြီးတော့စိတ်ထဲမှာအခါ30ရေးပြီးပြီးတော့မယ်เนาะပြီးတော့မယ်
ောက်ပြီကျွန်တော်တို့ဒီနေ့လေးချိန်ခံလေးတွေအကုန်လုံးပြီးသွားပြီမိတ်ဆွေတို့တင်လေးတွေလည်းတော်တော်လေးလာလာပြီလို့ကျွန်တော်တို့ထင်ပါပြီเนาะကျွန်တော်တင်လေးချိန်ခံအတွက်လေးအကျော်လျှော့တာလေးတွေကျွန်တော်မပြဘူးလို့เนาะအခုလေးပြလိုက်မယ်ဒူးလေးထောက်လိုက်မယ်ပြီးတော့ချေပမိုးပေါ်ကိုတိုက်မယ်ကျွန်တော်ပြတဲ့အတိုင်းလေးထိုင်လိုက်ပါထိုင်ပြီးအနောက်ကိုဆန်းလိုက်အနောက်ကိုသွားလိုက်ကျွန်တော်ပြတဲ့အတိုင်းခါမထီအောင်လို့လက်ကတော့ထောက်ပြီးเนาะအဲ့လိုမျိုးအနောက်ကိုလဲလိုက်တဲ့အချိန်မှာကျွန်တော်ပေါင်းအရှိကကြောတွေလည်းဆန့်ပြီးတော့တင်ပေးရအကျိုးတွေလည်းဆန့်ပြီးတော့เนาะအဲ့ဒီဥစ္စာကိုကျွန်တော်ပြတဲ့အတိုင်းလေးအဲ့လိုမျိုးလေးနှစ်ခေါက်သုံးခေါက်လောက်လုပ်ပြီးပေါ့လုပ်ပြီးလို့ရှိရင်ကျွန်တော်တို့ရဲ့တင်လာလေးရအကျိုးလေးတွေရှော့ချလာလို့ရှိရင်နောက်နေ့ကျတော့လေ့ကျင့်ရဆက်လုပ်လို့ရမှာเนาะမဟုတ်လို့ရှိရင်တင်ကိုစတိုက်သွားလို့ရှိရင်ကျွန်တော်တို့တင်ကအကျိုးတွေလုံးဝတင်းနေပြီးတော့လေလေကားတက်လို့မရဆင်းလို့မရဖြစ်သွားလိမ့်မယ်เนาะဒီဥစ္စာလေးတွေကလေကျွန်တော်ခုပြတဲ့လက်ခပြတဲ့နေရာနားလေအကျော်တွေကိုရှော့ပေးရနော်တော်တော်လေးလူကောင်းတော့ပါတယ်မိတ်ဆွေတို့လှုပ်ကြည့်ပါနော်စမ်းကြည့်ပါကျွန်တော်တို့ဒီနေ့လေးချင်းငန်းနေအကုန်လုံးပြီးသွားပြီဘိုင်ဘိုင်